အားလုံးပဲမင်္ဂလာပါဒီနေ့ကတော့ဟင်းတွေမစားကျင်တဲ့နေ့လေးဆိုဒီလိုပဲအကျော်လေးနဲ့စားဖို့အတွက်ကိုလင်းကဒီလိုမပဲကျော်မန်လေးပြာကျော်လို့ခေါ်လာအကွင်းကျော်လို့ခေါ်လာပေါ့နော်ဒီမပဲကျော်လေးကိုသူအရန်ကြိုက်တယ်သူကထမင်းလေးနဲ့ယူတီစားတောင်းလေးနဲ့မပဲကျော်လေးနဲ့ရှိရင်သူကတော်တော်ပြည့်စုံတယ်ပေါ့နော်အမ်သူစားချင်နေကြပြီအခုမှပဲလှုပ်ကြွေးဖြစ်တယ်ပေါ့နော်အမ်သူစကလှုပ်တတ်တူလေးပဲလှုပ်တယ်တူလေးနဲ့လှုပ်လိုက်တော့လေအဲ့လိုမပဲကြော်လေးဖြစ်သွားတာပါပဲတူလေးနဲ့လေပုံလေးပေါ်လိုက်တာတော့သူစကတော့ကိုစိတ်ထဲမှာညံရှိတလူလေးအဆင်ပြေတလူလေးလှုပ်လိုက်တာပေါ့နော်ဘလို့ပုံပေါ်ကြလဲတော့မသိဘူးတကယ်တမ်းကြတော့လေချင်းချစ်တုံဖြူအရင်ညထောင်းလေးနဲ့ဆိုတော့မှုမွေလေးပေါ့နော်မပဲကြော်လေးကအမေပူပူလေးရေမပေးကြောပူပူလေးရေပြီးရင်အချင်းကြီးလေးပါလုံးမယ်ပြီးရင်နန်းကြီးတုပ်လေးနဲ့တွဲကျွေးမယ်အချင်းကြီးကတော့အလွယ်လေးပဲအိမ်မှာရှိတာလေးနဲ့လုံလိုက်မယ်ပေါ့နော်နန်းနန်းမင်းမျိုးဒီစိမ့်လေးရေမကြီးကြီးလေးရေတမရကြီးလေးနည်းနည်းထက်ထည့်တယ်ထရစ်ဆမမကြီးကြီးကိုမကြီးသေးမရှိတော့ဘူးကိုတုံးလိုက်ရတာထရစ်ဆသိမကြိုက်ဘူးအဲ့နဲ့တမရကြီးလေးပါယောလိုက်တယ်ပေါ့နော်ပြီးတော့တကြာလေးထည့်တယ်တမရကြီးလေးနဲ့ပြီးရင်မြူပြီးအချက်မုံလေးထည့်လိုက်သေးတယ်မရင်မိလိုက်ပေါ့ပေးမုံလေးကတော့ freezer site နဲ့ freezer ကိုဆိုထည့်တယ်ပေါ့နော်ဒါပေမဲ့စစ်စစ်ဖြစ်သွားရင်ကိုလင်းမချိတ်မှဆိုလို့ဒါပေမဲ့ကိုလင်းကအချင်းကြီးတိတ်မစားဘူးသူကအဲ့လိုထမင်းပူပူရေငူတီစားတောင်းလေးရယ်မပဲကြော်လေးရယ်ဘူးသူဒီတိုင်းစားတာပေါ့နော်ကိုလေးကမန္တလေးနန်းကြီးတို့ဆိုအရန်ကြိုက်တယ်လीမန္တလေးသားဆိုတော့အဲဒါကြောင့်မို့အိမ်မှာအမြဲတမ်းအဆင်သင့်ဖြစ်ဖို့အတွက်စီနီရဲစီဝါလေးရဲအမြဲချက်ထားတယ်ပြီးရင်ပဲမုံကောင်းကောင်းလေးကိုလည်းအမြဲဆောင်ထားရတယ်ပဲမုံကလည်းအသက်ပဲဟုတ်ပြီးွားရင်ငူတီစီကျော်လေးပေါ့ပြီးရင်အသားလေးတို့ကထရစ်ဇာကသမီးလေးတွေကလည်းအရန်ကြိုက်တော့ချက်သားလေးကိုအမြဲတမ်းချက်ထားတာပေါ့နော်ချက်ထားပြီးတော့ freeze လုပ်ပြီးအထုတ်လိုက်လေးတွေခဲထားတယ်ထုတ်တထုတ်စီခွဲပြီးတော့ပေါ့နော်အဲတရက်စာစားခံလေးကြတော့မှတထုပ်တထုပ်ကိုထုတ်ပြီးတော့သူစပြန်ချက်တာပေါ့လေအာဆိုစားဖို့လည်း ready ဖြစ်တယ်ကိုလင်းကမိမကိုဟိုဝါလေးစားခြင်းနဲ့ဒီလေးစားခြင်းနဲ့သူတိတ်ပြီးတော့အဲ့လိုကြီးမများဘူးတောင်းလည်းမတောင်းဆိုဘူးကိုကသာသူကြိုက်တတ်တာလေးတွေကိုလုပ်ပေးရတာအခုတော့မန္တလေးအကွင်းကျော်လေးနဲ့နန်းကြီးတုပ်လေးနဲ့စားမိပါစေရှင်ဒါကတော့ချက်တဲ့စဖို့မှုလေးဆော့ထားတာပါရှင် Don't forget to subscribe